democracy လူ့ခွင့်ရေးနဲ့ခေတ်ပြိုင်ကမ္ဘာအစီအစဉ်မှာဆွေးနွေးကြတဲ့အကြောင်းအရာတချို့ဟာရွေးကောက်ပွဲမှာငြင်းခုန်ကြတဲ့အကြောင်းအရာတွေဖြစ်လာကြပါတယ်။ဩစတြေးလျနိုင်ငံရဲ့ရွေးကောက်ပွဲမှာနိုင်ငံရေးခိုလုံခွင့်တောင်းခံလာမဲ့ဒုက္ခတွေတွေအကြောင်းဟာအဓိကအကြောင်းတရားဖြစ်လာတယ်လို့ပြီးခဲ့တဲ့အပတ်ကပဲဆွေးနွေးခဲ့တဲ့ဟီချက်ခေါင်းဘဝချုံတာကိုအများပြည်သူနေရာတွေမှာပိတ်သိမ့်မပိတ်သိမ့်ကလည်းပြည်ထောင်နိုင်ငံတပ်ပရရွေးကောက်ပွဲမှာဆွေးနွေးစရာအကြောင်းအရာဖြစ်နေပါတယ်။ဒီဘက်မှာတော့ယူကရိန်းပြည်သူတွေကိုပြောလိုက်တဲ့ဘော့စနီးယားပြည်သူတွေရဲ့သတင်းစကားအကြောင်းကိုဆွေးနွေးကြပါတယ်။ဆွေးနွေးဖို့ဖိတ်ခေါ်ထားသူကတော့ပို့မျိုးသားဖက်ဒရယ်ကောင်စီ PNFC ရဲ့ဥက္ကဋ္ဌဦးခွန်မြင့်ထုံးဖြစ်ပါတယ်။ပြည်တော်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတွဲကော်မတီ UPDJC ရဲ့အတွင်းမှုအဖွဲ့ဝင်တစ်ယောက်လည်းဖြစ်ပါတယ်။ဆိုတော့ကျွန်တော်ပထမဦးဆုံးစပြီးအဲဆရာကိုမေးချင်တာကတော့ပေါ့နော်။ဆိုတော့ကျွန်တော်တို့ယူကရိန်းပြည်သူတွေကိုတရင်စကားပါလိုက်တဲ့ဘော့စနီးယားပြည်သူတွေရဲ့တရင်စကားတရင်လေးပေါ့နော်ဒီတရားမျှတမှုအနည်းပြောလို့ရှိရင်စစ်ရာဇဝဲမှုတွေနဲ့လူခွင့်ရေးချုပ်ဖောက်ခဲ့တာတွေကိုကျူးလွန်ခဲ့တဲ့သူတွေကိုအရေးယူဖို့ဆိုတဲ့ကိစ္စကနှစ်ပေါင်းများစွာရှေ့ကြာပြီးနော်နာကျင်စွာဖြတ်သန်းရတဲ့ခရီးစဉ်ကြီးတစ်ခုဖြစ်တယ်အလုပ်သဘောနှစ်ခုရှိတယ်အဲ့တော့ငင်းချိုင်းအလုပ်ကလည်းဟိုလှုပ်ထားမဲ့အလုပ်ဟိုအလုပ်ကလည်းလှုပ်ထားမှာပဲဒါပြင်မဲ့သူရဲ့အလုပ်သဘောတဘောကနှစ်ရှည်ကြတဲ့အတွက်ကြောင့်မလို့ငင်းချမ်းရေးကိုလည်းမိမထားဖို့ဘူဟာတို့ကပြောကျင်တဲ့သဘောပဲအဲ့ဒီသတင်းဆောင်ပါလေးကမြမကြီးချင်းင်းနဲ့ကိုဆက်ဆက်နေတယ်လို့ပြောနိုင်ပါတော့ဆက်ဆက်တယ်ဆိုရင်ဘာဖြစ်ရတွေ့ကြောင့်ဆက်ဆက်တယ်လို့ပြောလို့ရငင်းချမ်းရေးနဲ့တရားမျှတမှုဆိုတာဓာတ်ရိုက်ဆက်ဆက်နေတဲ့ကိစ္စဖြစ်ပါတယ်တရားမျှတမှုကိုအခြေမခံပဲအခြေမခံဘူးဆိုရင်အဲ့ဒီငင်းချမ်းရေးအတုပါပဲတရားမျှတမှုကိုအခြေခံမှလည်းငင်းချမ်းရေးအစ်စ်ဖြစ်ပါတယ်ကျွန်တော်ဒီနေ့အခုဒီ290ကြော်ကြာတိုင်းသားတွေကနေပြီးတော့လက်နက်ကင်တွန်လိုင်းရေးပါဝင်နီလန်းပေါင်းစုံနဲ့တွန်လိုင်းရေးကိုဆင်နွှဲတာကျွန်တော်တရားမျှတမှုမရတဲ့အတွက်ဒီကြာကျွန်တော်တို့ဒါတွန်လိုင်းရေးကိုဆင်နွှဲကြရတာဖြစ်ပါတယ်အခုတို့လည်းထုတ်နေတူပေါ့နော်ဒီအခုစစ်ကောင်စီကကျွန်တော်တိုင်းပြည်မှာအာဏာသိမ်းတယ်ဒီတရားအာဏာသိမ်းတဲ့အခါမှာလည်းလူထုကရွေးကောက်တင်မြောက်တဲ့အစိုးရကိုမဲနေမှုဆိုတဲ့ဟာအကြောင်းပြနဲ့ဒီလိုမျိုးလုပ်တဲ့အခါကျဒါကတရားမျှတမှုအခြေမခံခဲ့တဲ့အခါမှာကျွန်တော်တိုင်းပြည်ဒီနေ့ဟာပြက်စီးရတာဖြစ်တယ်။ဆိုတော့အခုဒီဘော့စီယာကပြောတာကသူတို့ပြောတဲ့တရားမျှတမှုရှာဖွေတယ်ဆိုတာကဒီတရားစွဲဆိုမှုတွေဆေးရဆိုးမှုတွေကိုတရားခုံရုံးတင်တဲ့အပေါ်မှာဒါကိုအခြေခံပြီးပြောတာဖြစ်တော့ဒါကတော့ရေရှည်ဆောင်ရွက်ကြတဲ့ကိစ္စတရားဖြစ်ပါတယ်။အဲ့တော့အခုလောလတ်လတ်မှာကျွန်တော်တိုင်းပြည်မှာငင်းငန်းရေးကိုတကယ်လူကျင်နေဆိုရင်ကျွန်တော်တို့ဒီတရားမျှတမှုဆိုတဲ့အခြေခံကိုအခြေမခံဘဲနဲ့ကတော့ကျွန်တော်တိုင်းပြည်ငင်းငန်းမရနိုင်ဘူး။တရားမျှတမှုနဲ့ငင်းငန်းရေးကတော့တရရဲ့အချိုးကြတယ်လို့ကျွန်တော်တို့အဲ့ဒီလိုတော့မြင်ပါတယ်ဆရာဆွေးနွေးသွားတဲ့တရားမျှတမှုပေါ့ဆရာနော်ဒီတောင်းကနေကျွန်တော်တို့ပြောရင်တော့တရားမျှတမှုဆိုတာနှစ်မျိုးရှိမှာပေါ့နော်အမှားအဖြစ်ကျွန်တော်တို့လူနည်းစုတွေရဲ့နိုင်ငံရေးဆိုင်ရာအခွင့်အရေးတွေမရတဲ့တရားမျှတမှုကင်းမဲ့နေတဲ့တရားမျှတမှုတစ်မျိုးရှိပုံမှန်ရေးပါနောက်တစ်ခါစစ်ရာဇဝဲမှုလို့နော်နောက်ပြီးလူသားမျိုးနွယ်တရားလုံးပေါ်မှာကျူးလွန်တဲ့ရာဇဝဲမှုလူလာသမကမနုကအချက်လက်ရှာဖွေနေတဲ့ကိစ္စမျိုးတွေဆိုင်ရာတရားမျှတမှုတစ်ခုရှိနေပေါ့နော်စောစောကတည်းမှာဘော့စနီးယားပြည်သူတွေကပြောတာကတော့ဒုတိယတရားမျှတမှုမျိုးဆိုနော်ဆိုတော့ကျွန်တော်တို့ပထမတရားမျှတမှုနိုင်ငံရေးအခွင့်အရေးတောင်းကနေပြောမယ်ဆိုလို့ရှိရင်ငြိမ်းချမ်းရေးနဲ့ပို့ပြီးတော့ဘလို့ဆက်ဆက်လဲအခုကျွန်တော်တို့ကအမှယူကရိန်းကိုကျွန်တော်တို့ကပြောမယ်ဆိုတော့အခုရုရှားလိုနိုင်ငံကြီးကနေပြီးတော့မှဒါယူကရိန်းလိုနိုင်ငံကိုလက်ဆင့်အားလက်နက်အင်အားအန်တန်တာလုံးတဲ့နိုင်ငံကြီးကနေပြီးတော့မှယူကရိန်းလိုနိုင်ငံတစ်ခုကိုဝင်ပြီးတော့မှအကြောင်းပြချက်ခိုင်ခိုင်လုံလုံမရှိဘဲနဲ့အတင်းအဓမ္မဝင်ရောက်သိမ့်ပိုက်ဒီလိုလုပ်တဲ့ကိစ္စကိုယူကရိန်းကပြန်ပြီးတော့မှဒါခုခံတွန်းလှန်တာဒါခုခံတွန်းလှန်လိမ့်မယ်လို့ဒါကျွန်တော်တို့မထင်ခဲ့တဲ့ကိစ္စတရားဖြစ်ပါတယ်သူနေတူပဲကျွန်တော်တို့ဒီစစ်ကောင်စီကနေပြီးတော့မှအခုလိုအာဏာသိမ်းတဲ့ကိစ္စဒါကျွန်တော်လူတို့ရဲ့ရွေးကောက်တင်မြှောက်ထားတာကိုပယ်ဖျက်ပြီးတော့ဒီအာဏာသိမ်းတဲ့ကိစ္စဆိုနေပဲပြည်သူလူထုကအခုလိုလက်နက်ကင်ပြီးခုခံတော်လှန်တဲ့ဘဝတွေအသက်တွေဆိုရင်ခုခံတော်လှန်တဲ့အဆင့်ထိကိုမျောလင့်ခဲ့တဲ့သူတွေကအနည်းနဲ့များနည်းပါအဲ့တော့အခုတော့ဘာလဲဆိုရင်ယူကရိန်းနဲ့ကျွန်တော်တိုင်းပြည်ရဲ့ဒါကမ္ဘာပြည်သူလူထုရဲ့ခံယူချက်တွေကတော့အရင်လိုမဟုတ်တော့ဘူးမတရားမှုတွေကတော့ရတဲ့နည်းလမ်းနဲ့အဆုံးစွန်ပြီးဒါကျွန်တော်တို့ဒါခုခံတော်လှန်မယ်ဒီဟာဒီပင်လေငင်းငိမ့်တွေထွက်ပေါက်ဖြစ်တယ်ဆိုရင်ခံယူချက်ကိုရောက်လာတယ်လို့ကျွန်တော်တို့အဲ့လိုမြင်ပါတယ်။ဒါကြောင့်မို့လို့အခုဒီငញ្ញမ်းရေးလို့ဆိုတဲ့နေရာမှာ
ီအင်အားကြီးသူတွေရဲ့ပေးသမျှယူကျွေးသမျှစာဘဝနဲ့နေရတာငြိမ်းချမ်းရေးမဟုတ်တော့မိမိတို့ရဲ့လွတ်လပ်မှုဒန်းတူမှုညီမျှမှုဒီလွတ်လပ်ခြင်းညီမျှခြင်းတရားမျှတခြင်းဆိုတော့လောကပါဠိတရားတွေအခြေခံတဲ့ငြိမ်းချမ်းရေးမှသာလေငြိမ်းချမ်းရေးအစ်စ်မှဖြစ်တယ်ဆိုခံစားချက်ကတော့ကျွန်တော်ထင်တယ်ယူကရိန်းပြည်သူတွေနဲ့ကျွန်တော်တို့ဝါပြည်ပြည်သူလူထုပါဝင်ဒီနေ့ကမ္ဘာပြည်သူတွေရဲ့ဒါခံစားချက်လို့ကျွန်တော်ဒီလိုထင်ပါတယ်ဟုတ်ကဲ့ဒီလိုခုခံတော်လှန်ရေးတွေကိုကျွန်တော်တို့ဆင်နွှဲနေကြတဲ့အခါမှာဆွေးနွေးညီနိုင်ရေးကိုပြစ်ပရမယ်ဆိုတဲ့သဘောလားဆွေးနွေးညီနိုင်ရေးဆိုတဲ့ဟာကတော့ကျွန်တော်တို့ဘယ်လိုတိုင်းပြည်ရဲ့ပြဿနာတွေပဲဖြစ်ဖြစ်ကျွန်တော်တို့ဆွေးနွေးညီနိုင်မှုနဲ့ရတော့အဆုံးသတ်ကြရတာဖြစ်ပါတယ်။သို့တော်လည်းတွေးဆဆွေးနွေးရတဲ့အခါမှာဆွေးနွေးကြရတဲ့အဆင့်တန်းအခြေအနေတွေကတော့စကားပြောမှာဖြစ်ပါတယ်။အခုဆိုရင်ကျွန်တော်တို့ဒါဆွေးနွေးခဲ့တဲ့ကိစ္စရပ်တွေမှာစစ်တပ်ဘက်ကနေအသာစီးယူပြီးတော့မှဒါအမြဲတမ်းလုပ်တယ်ဆိုရင်တော့ဒီဆွေးနွေးပွဲဆိုတာမဖြစ်နိုင်ဘူး။ထို့နည်းတူပဲစစ်တပ်ဘက်ကနေတကယ်ကျွန်တော်တိုင်းပြည်ကိုဆွေးနွေးရေးနဲ့ဖြည့်ရှင်းရေးကိုဖြစ်စေချင်တယ်ဆိုရင်တော့ဖယ်ရယ်ပြည်တော်စုကိုတကယ်ခိုင်ခိုင်မာမာထူထောင်မယ်ဆိုတဲ့ပြတ်သားတဲ့ပေါ့နော်ဒီထင်ရှားတဲ့ပြရုပ်တွေကိုစစ်တပ်ဘက်ကလည်းပြဖို့လို့အသွမဟုတ်ပဲနဲ့ဗိုလ်ချုပ်ခင်ကျွန်းတို့ဆောင်ရွက်ခဲ့တဲ့ကျွန်တော်1990ဝန်းကျင်ကငြိမ်းချမ်းရေးကိုကြည့်မယ်ဆိုရင်အလူမှုရေးစီးပွားရေးတွေကြိုက်သလောက်လုပ်ကြနိုင်ငံရေးတော့မဆွေးနွေးဖယ်ရယ်ပြည်တော်စုတည်ဆောက်ရေးဆိုတာမဟုတ်မရှိဘူးနိုင်ငံရေးဖြစ်စဉ်တွေကနေဝေးဝေးနေပြီးတော့ဒါနေကြတဲ့ဘဝမျိုးဆိုရင်တော့တပ်ဟိုအဲ့ဒီတော့တပ်မတော်ကပြောတဲ့အမျိုးသားနိုင်ငံဥဆောင်မှုခံကတော့တပ်မတော်ကပါမယ်ဆိုတော့ဝေပန်းလို့မရတဲ့ခေတ်ကာလမှာတနတ်တန်တွေလည်းမရှိဘူးတိုက်ပွဲတွေလည်းမရှိဘူးအဲ့ဒါငြင်းငြင်းရေးလာပဲကျွန်တော်တို့စောစောကပြောတယ်ကျွန်တော်တို့တိုင်းပြည်မှာလွတ်လပ်မှုတွေရှိရမယ်တန်းတရားမျှတမှုတွေရှိရမယ်လွတ်လပ်တဲ့တရားမျှတမှုမျိုးတွေဟိုအခြေခံတဲ့ငင်းငန်းရေးမှသာလေရေရှိတိတတ်ခိုင်မြဲတာဖြစ်ပါတယ်။ဒါကြောင့်ဒီငင်းငန်းရေးအတိတ်ပဲဖွင့်ဆိုမှုတွေပေါ်မှာမူတည်ပြီးတော့တစ်ဖက်နဲ့တစ်ဖက်ပြုမှုဆက်ဆံမှုတွေကလည်းစကားပြောတာဖြစ်ပါတယ်။တကယ်လို့အခုဟိုစစ်တပ်ဘက်ကနေပြီးတော့အဲ့ဒီကာလတုန်းကငင်းငန်းရေးမျိုးပဲငင်းငန်းရေးလို့ပန့်ယူပြီးတော့အခုလိုကျွန်တော်တို့ဒီတိုင်းသားပြည်သူလူထုတရလုံးမို့လေဒီပြည်သူလူထုအပေါ်မှာဒီလိုပဲစစ်ရေးအင်အားနဲ့ဒီလိုဖြည့်ဆည်းနှိပ်စက်တာမျိုးကတော့ကျွန်တော်တို့နဲ့ငင်းငန်းရေးမဟုတ်ဘူး။အခုဆိုရင်ကျွန်တော်တို့ပြည်သူလူထုရဲ့တန်ဋိတန်ချမှုကအမတန်ပြတ်သားပါတယ်။အမတန်လည်းပဲခိုင်မာကြတယ်။အခုဆိုရင်ကျွန်တော်တို့လေရင်တွေနဲ့အမြောက်တွေနဲ့အမတန်အစမတန်ပါလွန်အင်အားသုံးတဲ့ဟာတွေကိုရလက်နဲ့နဲ့ခုခံနေကြတာလေဒါအတင်ရှားဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့မြင်တဲ့အမြင်ကတော့ငြင်းငြင်းရေးမှာအတူရောင်ရှိတယ်အစ်စ်မှန်ရှိတယ်။အဲ့အတူရောင်တဲ့အစ်စ်မှန်ကိုတော့ကျွန်တော်တို့ဟိုဗမာပြည်သူလူထုရောယူကရိန်းပြည်သူတွေရောကမ္ဘာပြည်သူတွေရောတော့ထင်ရှားသိနေပြီလို့ဒီလိုပြောရမှာဖြစ်ပါတယ်။ဟုတ်ကဲ့အာဆီယံကလည်းအလုံးပါဝင်တဲ့တွိတ်ဆုံဆွေးနွေးရေးကနေမှငြိမ်းချမ်းရေးဖြစ်စဉ်တစ်ခုကိုသွားဖို့ဆိုတော့အစိုးပြချက်ကိုပြောခဲ့တယ်အဲ့တော့ငါးချက်ပါတဲ့သဘောတူညီချက်မှာလည်းအဲ့ဒီအချက်တစ်ချက်တွိတ်ဆုံဆွေးနွေးရေးဆိုတဲ့အချက်ကအဓိကကြားတဲ့အချက်အနေနဲ့ပါခဲ့တယ်ပေါ့နော်ဒါပေမဲ့အခုချိန်ထိကြည့်လို့ရှိရင်တပ်မတော်ကသွားနေတဲ့လမ်းကြောင်းကဒေါအောင်ဆန်းစုကြည် NLD ကိုခြံထားပြီးတော့တိုင်းငါလက်နဲ့ကင်တက်ဖွဲ့တွင်နေတော့ငင်းငယ်ရေးစကားပြောကောင်းပြောမယ်ဆိုတော့နောက်ကြောင့်ကိုရှောက်နေတဲ့သဘောရှိတယ်ပေါ့အဲ့တော့ခုခုမြင်ထွန်းနေတဲ့ဘယ်လိုမြင်ပါသလဲတော့ပထမဆုံးပြောရမယ်ဆိုရင်တော့အာဆီယံရဲ့ဒီမူငါချက်ကတော့ကျွန်တော်တို့ဘုံအပြည့်လက်တွေ့နိုင်ငံရေးနဲ့တော့လက်တွေ့မကျတဲ့ဖြစ်စဉ်ဖြစ်ပါသို့တော်လည်းဘယ်လိုပဲဖြစ်ဖြစ်ဒီလိုဆွေးနွေးပြင်ရှင်ရေးလမ်းကြောင်းလေးကိုပြောလာတဲ့အပေါ်မှာအာကျွန်တော်တို့ကတန်ကင်းတမန်ကင်းအရာဒါလေးတွေကိုဟိုပြောနေရပြီမလို့တကယ်တော့အာဆီယံရဲ့မူငါချက်ကိုအခုအမေရိကန်လိုအစိုးရလိုကလည်းဒါမျိုးတွေကိုထောက်ခံတယ်လုပ်နေတာပေါ့လေသို့တော့ကျွန်တော်တို့တိုင်းပြည်တော့လက်တွေ့မကြဘူးဘာကြောင့်လက်တွေ့မကြလဲဆိုလို့ရှိရင်နိုင်ငံရေးနည်းလမ်းတွေနဲ့ဆွေးနွေးဖြည့်ရှင်းမယ်လို့အခြေခံထားမယ်ဆိုရင်တိုင်းပြည်ကပုဂ္ဂိုလ်တော်အောင်ဆန်းစုကြည်နဲ့သမရကြီးဦးဝင်းမြတ်အပါအဝင်ပေါ့လေနိုင်ငံရေးကျင်းသားတွေချက်ချင်းတော့လို့ပြီးအဲ့ဒီလူတွေကိုအလေးနဲ့ထားပြီးတော့သူတို့အပါအဝင်တော့ကျွန်တော်အားလုံးပါဝင်တဲ့ဆွေးနွေးပွဲလုပ်ဖို့လို့အဲ့တော့အခုဒီဒေါန်ဆန်းစုကြည်တို့ဦးဝင်းမြတ်တို့အပါအဝင်နိုင်ငံရေးကျင်းသားတွေလှည့်ရေးဆိုတာအာဆီယံရဲ့မူငါချက်တွေမှာမပါဘူးဒါကြောင့်မို့လို့အာဆီယံရဲ့မူငါချက်တွေကျွန်တော်တို့တိုင်းပြည်အတွက်ကိုလက်တွေ့ကြကြဖြည့်ရှင်းရေးအတွက်တော့တိတ်ပြီးတော့လက်တွေ့ကြမှာတော့မဟုတ်သို့တော်လည်းကျွန်တော်တို့ကတန်ငင်းတမန်ကင်းရတော့ပို့ပြီးတော့လက်တွေ့ကြတဲ့ဆောင်ရွက်ချက်တွေဖြစ်ဖို့တိုက်တွန်းနေရတာပဲရှိပါဟုတ်ကဲ့ဒါဆိုလို့ရှိရင်နောက်ဆုံးမိကုန်းပေါ့နော်ဆရာဥခွန်မြင်ထွန်းနေတယ်ဓမ္မငြိမ်းချမ်းရေးဖြစ်စဉ်အလားလာကိုဆရာဘယ်လိုမြင်ပါသလဲ
ဆက်တရာစုပြေလုံးကြီးလာကမှာဆိုရင်တော့ပြည်တော်စုသဘောတူစာချုပ်အစိပ်ပိုင်း၃ခုရခဲ့တယ်။တကယ်ပြောရင်တော့အဲ့ပြည်တော်စုသဘောတူစာချုပ်အစိပ်ပိုင်း၃ရဆိုလို့ရှိရင်တော့တိုင်းပြည်ကနိုင်ငံရေးတည်ငြိမ်မှုတစ်ခုနဲ့ပွားပြီးတော့မှတဖြည်းဖြည်းချင်းပြောင်းလဲနိုင်မယ်အခြေအနေမျိုးပေါ့။အဲ့အဲ့ဒါတွေကိုဖြည့်ဖြည့်ခဲ့တာကတော့ဒီတမ်းမတော်ပါဝင်စစ်ကောင်စီအဖြစ်ပါ။တနည်းအားဖြင
ဒီကနေ့ဒီအာမြတာမှုဆိုတာဒိုင်ရိုက်ဆက်ဆက်နေတဲ့ကိစ္စဖြစ်ပါတယ်။ထို့နည်းတူတောင်မြူတောင်မခံတဲ့ပြင်ကိုအန်စီကိုချိုးဖောက်ပြီးတော့မှအင်အားသုံးပြီးတော့မှအာဏာသိမ်းအောင်လုပ်ခဲ့။အဲ့တော့ကျွန်တော်တို့ဒီနေ့ညဉ့်ညဉ့်ရဲ့အလားလာဟာဒီနေ့ဒီတမ်ရောကဒီညဉ့်ညဉ့်ဖြစ်စဉ်တွေပေါ်မှာတောင်ယူတောင်ခံမှုကဲမဲ့ခဲ့တာဒီအပေါ်မှာမူတည်ပြီးတော့ဆက်ပြီးဘလို့သွားမ
ตามรัวกันโอเฟรบีลาสุดเกี่ยวกับชุดอาวุธส่วนตามรัวที่ตามรัวนี่ยามานี่มาเสด็จกับเสด็จนี่ยามานี่มาอยากตะกุกเกมุยเอามาตามรัวชี้ยามส่วนเช่นมิวรีอาป่าวข้างในมามาโรดิลูปลายุกิโรปลายในกุลเอจิลูปลายุกิโรปลายในมุมชีเบนเนจโนตายมีเป็ดดีเงี้ยเงี้ยยิ่งเช่นดิลูลาลาโรดิลูนีลาเนโรลูลูเมียเออจโนรัวดีอามาดีอามยาตามุนเนตีเงี้ยมุชีโบสุลูชินจโนมังกันเนปเปจเปกันดีนายยาชิมาเลดิลู ทีนี้เนี่ยชนิดเดียวก็สอนมาพี่ป่ะตอนนี้มาเขาเนี่ยเพื่อสโลว์ว่าตีจาร์เรกดีกว่าดีพี่อยู่ดีใครมาพี่อ่ะบีโร่ส่วนนี้พี่เชนัยมาเลยพี่มาพี่ป่ะยามุลที่นี่เชนัยมาเราจะนรู้ส่วนนี้พี่เชนัยไม่ชนิดเดียวเราได้หนาดูดีเราจะนรู้ดูอันนี้มาพี่ป่ะโอเคเจสุดมาเลยอุคุมยังจงกันนะโอเคครับเจสุดมาโอเคครับส่วนนี้ตัวดูการเราจะนรู้ผู้มีตา Federal Council เยอะโอเคครับอุคุมยังจงพี่ป่ะเลยจะนรู้ประมาณนั้น